ယနေ့ကျွန်တော်ပြောချင်တာကဗာလဲဆိုတော့ကျွန်တော်တို့ခရိယန်ဘာသာတရားမဆိုရင်တော့ခရိယန်ဘာသာဝင်အားလုံးထဲမှာစိမ့်မှန်သောဘာသာတရားဆိုရင်တော့ခရိယန်ဘာသာ70 Adventist နော်သာထမနေ့ဥပုတ်တော်နေ့ဒီမန်စိမ့်မှန်သောဥပုတ်နေ့ဖြစ်ပါတယ်သို့ပေမဲ့ကျွန်တော်တွေ့ရတာဘာကိုတွေ့ရလဲဆိုတော့ကျွန်တော်ဖျားချောင်းတက်တိုင်းမှာပေါ့နော်ဒီဟောရဲစီရတိုင်းလူလူပါဇက်ဖျားမှာဗာတွေ့ရလဲဆိုတော့ယူဥဟာဗမာဘယောဘယောနဲ့သူတို့ခေါ်ကြတယ်။ဒါပေမဲ့ယူဥဘယောဆိုပေမဲ့ကျွန်တော်ပြောချင်တာကနော်ဒီထဲမှာကျွန်တော်ပုံကို update လုပ်ထားတာပါ။တပုတ်ကတော့ကျွန်တော်ရဲ့ပုံပါ။တပုတ်ကတော့ Pastor Ogo ရဲ့ပုံဖြစ်ပါတယ်။အဲ့တော့ကျွန်တော်ဗာပြောချင်လဲဆိုတော့ယနေ့Pastor Ogo ဟာကျွန်တော်တို့ 70 Adventist Missionary တရားဟောဆရာကြီးဖြစ်ပါတယ်။သို့ပေမဲ့သူဟာတရားဟောနေတယ်၊စံစာတွေဖတ်တယ်၊ဟောတယ်၊ပြောတယ်ဒါတွေကိုကျွန်တော်တွေ့တယ်။သို့ပေမဲ့သူ့ရဲ့နှလုံးသားထဲမှာဘာတွေ့ရလဲဆိုတော့လူမျိုးရေးခွဲခြားတာကိုကျွန်တော်သူ့ရဲ့နှလုံးသားထဲမှာဓာတ်ရိုက်တွေ့ရတယ်။ဘာကြောင့်ကျွန်တော်ဒီလိုပြောတာလဲဆိုတော့သူတော့မှတ်မိလားမမှတ်မိလားတော့မသိပါဘူးเนาะ။ဒါပေမဲ့ကျွန်တော်ကတော့လူတိလူတိုင်းရဲ့အပေါ်မှာလေးစားမှုရှိတယ်လူတိုင်းရဲ့အပေါ်မှာရော်သေလေးစားမှုဆိုတာကျွန်တော်မှာရှိတယ်ဒါပေမဲ့ကျွန်တော်ဆိုလိုချင်တာကကျွန်တော်အမေရိကန်ကိုရောက်လာတော့သူ့ကိုဖုံးဆက်တယ်ကျွန်တော်ဖုံးဆက်ရတဲ့အကြောင်းရင်းကသူ့စီကအကူအညီတခြားဟာဘာမှမလိုချင်ပါဘူးအဓိကကကျွန်တော်ဖခင်เจ้าဘယ်နားမှာရှိသလဲသိသလားလို့မေးဖို့ပဲဖြစ်ပါတယ်သူ့ပဲမဲ့သူကဘာပြောလဲဆိုတော့အခုဖုံးဆက်နေတာဘယ်သူလဲกว่าကရင်လိုသူပြောတာပါကျွန်တော်သူ့ကိုပြောတယ်ຢາຢູ່ဦးလောတရားဟုတ်ငါဘယောอ่ะဒါကြောင့်ကျွန်တော်ပြောချင်တာနင်ဗမာလားလို့မေးတယ်အခုဖုံးဆက်နေတာဘယ်သူလဲကျွန်တော်ຢູ່ဦးပါလို့ကျွန်တော်သူ့ကိုကရင်လိုပြောတယ်အဲ့တော့ကျွန်တော်ပြောချင်တာကဘာလဲအစိုးလိုချင်တဲ့ဟာဘာလဲဆိုတော့ကျွန်တော်တို့70 Adventist ထဲမှာပေါ့နော်တထမနေ့ဥပုတ်တော်နေ့ယုံကြည်သူခရိယန်ဘာသာဝင်အများစုကလူမျိုးရေးသူတို့မှာအစွဲရှိတယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါပေမဲ့သူတို့ကျမ်းစာတရားဟောဆရာလုပ်တယ်။ 70 Adventist ရဲ့ Missionary တရားဟောဆရာကြီးပေါ့နော်။ကျွန်တော်ဟာတော့တရားဟောဆရာမဟုတ်ပါဘူး။သင်သားတယောက်ပါဒါပေမဲ့ကျွန်တော်ဘယ်လိုမြင်ရလဲဆိုတော့သူတို့ရဲ့နှလုံးသားထဲမှာဟိုဖျားလဲတကယ်မရှိဘူးလို့ကျွန်တော်မြင်ပါတယ်ဖျားမရှိဘူးဖျားတရားတကယ်မရှိဘူးလို့ပဲကျွန်တော်မြင်တယ်ဘာကြောင့်လဲလို့ကျွန်တော်ဘာကြောင့်မင်းကဒီလိုမျိုးလူတစ်ဖက်သားကိုပြောတာလဲလို့လူများကမိကောင်းမေးလိုက်မယ်အဲ့တော့ကျွန်တော်ပြောပြမယ်ကျွန်တော်တို့ကဖာဥစကဖျားကဖန်ဆင်းတာအမလူမျိုးဆိုတာမပါဘူးအရင်လူမျိုးဆိုတာမပါဘူးလူမျိုးဆိုတာမရှိဘူးဖေကပ္ပဥစ္စာမှာတော့နော်ဖေကဖန်ဆင်းတာပထမဆုံးအာရန်ကိုဖန်ဆင်းပါတယ်အဇံပြီးတာနဲ့အာရန်ရဲ့နာယုတ်ကိုထုတ်ပြီးတော့နော်အင်းဝဆိုတဲ့အမျိုးသမီးတူကိုဖန်ဆင်းလိုက်ပါတယ်ဘာကြောင့်ဖေကဒါကိုကျွန်တော်တို့စဉ်းစားစရာလိုတယ်နော်ဘာဖြစ်လို့ဖျားကကွာဟိုဖန်ဆင်းချင်းဖန်ဆင်းအာရန်ကိုလည်းမြေကြီးကိုယူပြီးတော့ဖန်ဆင်းတယ်ဟိုဘာဖြစ်လို့အင်းဝကိုကြတော့အာရန်ရဲ့နံရိုးကိုယူပြီးတော့ဖန်ဆင်းတာလဲစဉ်းစားစရာဖြစ်တယ်ဟိုကျမ်းစာဖတ်တယ်တကယ်ကျမ်းစာကိုဖျားတရားကိုသိကျင်လို့ဖျားစကားတရားစကားကိုသိကျင်လို့ဖတ်တယ်ဆိုရင်ဟိုကျမ်းစာကပြောတဲ့အရာကိုကျွန်တော်တို့စဉ်းစားလို့ရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့အာရန်ကဘာပြောလဲငါဤအစားတဲကငါဤအယူတဲကထုတ်သောကြောင့်ငါဤအစားတဲကငါဤအယူတဲကအဲ့တော့အာရန်နဲ့အင်းဝဟာလင်မယားဖြစ်တယ်သို့ပေမဲ့သူတို့မှာတဆွေးတဲ့တစားတဲဆိုတာကိုတွေးရတယ်အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့အာရန်ကလည်းခွဲခြားမှုမရှိဘူးဆိုတာကိုမြင်ရတယ်။ငါဤအစားတဲကငါဤအယိုးတဲကထုတ်သောကြောင့်မိမဟူ၍ခ
ဟောအသည်ဒါကြောင့်ကျွန်တော်တို့ခရိယန်ဘာသာတရားမှာဖခင်ကဘာဖြစ်လို့အင်းဝကိုကြတော့အာရန်ရဲ့အယိုးအနံ့ယိုးကိုထုတ်ပြီးတော့ဖန်ဆင်းရတာလေဒါဖခင်ကအစီအစဉ်ရှိတယ်နော်အာဒါတနေ့တစ်ချိန်ကြလာရင်ဒီလိုမျိုးလူတွေရဲ့စိတ်ဓာတ်တွေကကွဲသွဲကွဲလွဲမှဆိုလို့ဖခင်ကတပုံစအာဒီတသွေးတဲ့သစားတဲ့ကိုဖန်ဆင်းလိုက်တာကိုတွေ့ရတယ်။ဘာလဲဆိုတော့အာရန်ရဲ့အနံ့ယိုးကိုထုတ်ပြီးမှမိမကိုဖန်ဆင်းတဲ့ခါမှာအင်းဝါဆိုပြီးတော့နာမည်ကိုပေးခဲ့တယ်။အဲ့တော့ကျွန်တော်တို့စဉ်းစားကြည့်မယ်ဆိုရင်တော့ကဘာပေါ်မှာရှိသမျှသောအသက်ရှင်သောသူတို့၏အမိသည်တဲ့အင်းဝါအာရန်ကဘာပြောလဲအသက်ရှင်သောသူအပေါင်းတို့၏အမိဟူ၍ခေါ်သည်တဲ့နော်အဲ့တော့ဘာလဲဆိုတော့အာရန်နဲ့အင်းဝါသည်လူမျိုးတကာတို့၏အမိပေသည်လို့ကျမ်းစာမှာပြောထားတာကျွန်တော်တို့တွေ့ရတယ်ကပ္ပဦးကျမ်းခန်းကြီးသောအငယ်20မှာဖတ်မယ်ဆိုရင်လူမျိုးတကာတို့အမိပေသည်လို့ပြောထားတာတွေ့တယ်။အဲ့တော့ကျွန်တော်တို့လောကကမ္ဘာမြေကြီးပေါ်မှာရေမြေတွေဘလောက်ကြီးပဲရှားနေပါစေနော်ဘလောက်ကြီးဘာသာစကားတွေကွဲလွဲနေပါစေကျွန်တော်ဆိုလိုချင်တဲ့အကြောင်းရင်းကဘာလဲဆိုတော့ဘယ်လိုလူမျိုးမဆိုကျွန်တော်တို့ကဖျားဖန်ဆင်းထားတဲ့လူမျိုးဆိုတာကိုကျွန်တော်ကပြောချင်တာပါအာကျွန်တော်ကလူမျိုးရေးဝါဒဆွဲသမားလည်းမဟုတ်ပါဘူးလူမျိုးရေးသမားလည်းမဟုတ်ပါဘူးကျွန်တော်ဘာသာတရားကိုယုံကြည်တာလူမျိုးရေးဂိုင်းကနဆွဲဝါဒဆွဲနဲ့ယုံကြည်တဲ့လူတယောက်မဟုတ်ပါဘူးကျွန်တော်ဆိုလိုချင်တဲ့အရာကနော်ဖတ်စတော်ကောကတော့၎င်းဆရာသောင်းရွှေကတော့၎င်းနော်ဆရာလက်ထုကတော့၎င်းကျွန်တော်ကိုအမေမကြမခဏဘယောဘယောခေါ်တာတွေ့တယ်မလဲဆိုတော့ကျွန်တော်ဖခင်ကျောင်းထဲမှာအမေရိကန်မှာရောက်လာပြန်တော့သွားတယ်ဖခင်ကျောင်းသွားတယ်ဖခင်ကျောင်းထဲမှာ4 plus ဆိုရယ်တယောက်ရှိသေးတယ်4 plus ကဘာပြောလဲဆိုဟာတဲ့ဆရာယူဦးကတဲ့ဗမာတဲ့ဖခင်ကျောင်းထဲမှာသူတယောက်ဟောတဲ့အချိန်မှာအဲ့ဒီမှာဥပုသ္စာဖြေနော်သူတို့တော့မှတ်မိလားမမှတ်မိလားတော့ကျွန်တော်မသိဘူးကျွန်တော်ကအရင်ဟိုဘာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်အမှတ်ကြီးတာလားဟိုအမှတ်ညာမဲ့ဟိုကောင်းတာလားကျွန်တော်သက်သက်မှတ်တာတော့မဟုတ်ဘယ်အရာမဆိုပေါ့နော်ကျွန်တော်မှတ်မိတာကိုပြောတာအဲ့တော့ဘာတွေ့ရလဲဆိုတော့ဖခင်ကျောင်းထဲမှာကျွန်တော်ဗမာလူပြောတာများပါတယ်ဒါပေမဲ့အချိန်နေကြည့်ပြီးတော့ကျွန်တော်ဗမာလူပြောပါတယ်လူတယောက်ကကဲဗမာစကားမတတ်ဘူးလုံးလုံးမတတ်ဘူးဆိုရင်ကျွန်တော်မပြောဘူးအခုကျွန်တော်လက်ရှိနေတဲ့အိမ်ကကျွန်တော်ရဲ့ငွေချင်းတယောက်ပေါ့နော်အစီမိတ်ဆွေပေါ့နော်သူကဆိုရင်လုံးဝဗမာစကားမတတ်ဘူးတတ်ပါတယ်တလုံးပြောတတ်တယ်တလုံးနှလုံးပေါ့ဟိုတလုံးဒီတလုံးတော့ပြောတတ်တယ်ဒါပေမဲ့လုံးစီပတ်စီမတတ်ဘူးပေါ့နော်အဲ့ဒီခါကျတော့သူနဲ့ကျွန်တော်ကြတော့ဘယ်တော့မှကျွန်တော်ကသူ့ကိုဗမာလိုမပြောဘူးဗမာလိုလည်းသူ့ကိုပုံမြင်လည်းမပြောဘူးဘာမှကိုမပြောတာကရင်လိုဆိုကရင်လိုတမျိုးပဲပြောတယ်သူတို့မိသားစုအားလုံးကဗမာစကားတလုံးမှမတတ်ဘူးတယောက်မှမတတ်ဘူးမတတ်တဲ့အတွက်ကြောင့်နော်ကျွန်တော်ကသူတို့ကိုဗမာလိုတခွန်းမှမပြောဘူး။အဲသူကမှတစ်ခါလေကျွန်တော်ကိုခေါ်သေးတယ်ဆရာခမင်းမစားလား။ဒါလည်းပဲသူပြောတာတည်းဒါတည်းပို့ပြီးတော့မပြောတတ်ဘူးဗျ။ဒါပေမဲ့ဆိုလိုချင်တာကဟိုကျွန်တော်ကဆိုလိုချင်တာကျွန်တော်ဗမာစကားတတ်ပေမဲ့လူတယောက်အချင်းနေကြည့်ပြီးတော့ကျွန်တော်ကစကားပြောပါတယ်။ဗမာစကားမတတ်တဲ့သူကိုကျွန်တော်ဗမာစကားပဲတော့မှမပြောဘူး။ကရင်စကားမတတ်တဲ့သူကိုလည်းကျွန်တော်ကကရင်လိုပဲတော့မှမပြောဘူး။ဘာလို့လဲဆိုကရင်စကားမတတ်တဲ့သူကိုကျွန်တော်ကကရင်လိုသွားပြောရင်ဘာနဲ့တူလဲသိလားဘာသာစကားကိုမှနားမလည်တာကိုကသွားပြောတော့ဘာအဓိပ္ပာယ်ရှိမှာလဲတခါလေကျွန်တော်နဲ့အင်္ဂလိပ်တွေစကားပြောတယ်အင်္ဂလိပ်တွေနဲ့စကားပြောရင်ကျွန်တော်ဗမာစကားတတ်တယ်သူတို့ဗမာလိုတခွန်းမှပြန်ပြောအင်္ဂလိပ်လိုပဲစူးစမ်းပြောတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ရောအင်္ဂလိပ်စကားတောင်းချင်ချင်တတ်လားဆိုတော့မတတ်ဘူးမတတ်ပေမဲ့ကျွန်တော်ကဘာလုပ်ရလဲကျွန်တော်စူးစမ်းပြီးတော့သူများနားလည်အောင်အင်္ဂလိပ်လိုပြောရတယ်တခါလေကျွန်တော်တို့အလုပ်ထဲမှာအမေရိကန်နိုင်ငံမှာဟိုတွင်ပေါ့နော်ဟိုကျွန်တော်တို့မြန်မာနိုင်ငံတိုင်းရင်းသားခြေတိုင်းရှိတာမဟုတ်ဘူးတခြားတိုင်းရင်းသားတခြားလည်းရှိသေးတယ်နော်မက္ကဆီကိုလူမျိုးတွေပါလည်းရှိသေးတယ်မက္ကဆီကိုတွေနဲ့တွေ့ရင်လည်းတချို့မက္ကဆီကိုတွေဆိုရင်အင်္ဂလိပ်စကားမတတ်တာရှိတယ်သူတို့ဘာသာစကားကိုကျွန်တော်ကတတ်အောင်သင်ယူတယ်သူတို့စီမှာအဲနားမလည်တာရှိရင်သူတို့နားလည်အောင်မေးတယ်
ပြီးရင်သူတို့ကိုကျွန်တော်သူတို့မက်ဆီကိုဘာသာစကားနဲ့ကျွန်တော်ပြန်ပြောတယ်ဘာကြောင့်လဲဆိုတော့ဟိုသူများနားမလည်တဲ့စကားကိုကျွန်တော်ကမပြောဘူးဟိုသူစကားကိုပဲကျွန်တော်တအောင်သိနေသူစကားသူစကားနဲ့ပဲသူ့ကိုပြန်ပြောတယ်ဘာလို့လဲဆိုတော့ဒါကျွန်တော်ကလူဟိုလောကမှာအသက်ရှင်တဲ့အခါမှာဒါကျွန်တော်တွေ့ကြုံရမဲ့ပြဿနာပေါ့ဟိုရင်းပေါ့နော်ဟိုတွေ့ကြုံရမဲ့အရာတစ်ခုပေါ့နော်ပြဿနာတော့မဟုတ်ပါဘူးအရာတစ်ခုပေါ့နော်ဘာလို့လဲဆိုတော့ဟိုဗမာစကားမတတ်တဲ့သူဗမာလို့သွားပြောရင်ဘာနဲ့သွားတူလဲဆိုတော့လကွန်းတီးသလိုပဲဂျန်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 မဲ့မိအသေးပဲမသိဘူးအဲ့ဒါကြောင့်ဘာပဲလှုပ်လို့ပေါ့အတိတ်ပဲရှိမှအလုပ်တစ်ခုကအကျိုးရှိတယ်အဲ့တော့ကျွန်တော်သူများတွေနဲ့နေတယ်ဗမာစကားတတ်တယ်ဗမာလို့မပြောဘူးကိရင်စကားတတ်ရင်အဲသူကိရင်စကားမျိုးပဲတတ်ရင်ကိရင်လိုပဲပြောတယ်အဲသူဗမာစကားတတ်ရင်တော့ကျွန်တော်ဗမာလည်းပြောတယ်ကိရင်လည်းပြောတယ်ရောပြောတယ်အဲ့ဒါဆိုရင်တော့လုံထွေးပတ်ထွေးပြောတယ်သူအကုန်လုံးနားလည်တာဟုတ်နားလည်တဲ့ခါမှလုံထွေးပတ်ထွေးပြောတယ်အဘမလည်းပြောတယ်ကိရင်လည်းပြောတယ်တချို့ဆိုရင်ပိုးလည်းပြောတတ်တယ်ဆိုရင်ကျွန်တော်ပိုးကိရင်လည်းပြောတယ်သကောကိရင်လည်းပြောတယ်အာဘမလိုလည်းသူနားလည်းရင်ဘမလိုရောရောပြောတယ်အကုန်လုံးပြောတယ်သူတို့တွေကြတော့ဟိုကြုံတယ်လို့ပြောလိုက်တာအဲ့ဒါကြောင့်ကျွန်တော်တို့ကြတော့ဟိုဘယ်လိုပြောမလဲလူတယောက်အခြေအနေကြည့်တယ်လူတယောက်အကဲခတ်တယ်ပေါ့နော်အကဲခတ်ပြီးတော့လူတယောက်ဘာဘာသာစကားကိုကျွမ်းကျင်ကျင်ပြောနိုင်လဲဆိုတာကိုအရင်ဆုံးကျွန်တော်တို့ကလေ့လာပြီးတဲ့အခါမှာလူတယောက်နားလည်တဲ့ဘာသာစကားနဲ့ကျွန်တော်တို့ပြောတယ်အဲ့တော့ကျွန်တော်ဆိုလိုချင်တာကအခုကျွန်တော်ကိုဒီ Pastor Ogor ကကျွန်တော်ရဲ့နောက်ွယ်ရမှာလဲယူဦးကဗမာလူမျိုးတဲ့ဒါပါကျွန်တော်ဗမာဖြစ်တော်လဲသူ့အနေနဲ့ကလိုက်ပြီးတော့ယူဦးကတော့ဗမာဝါရဖြန့်စရာမလိုပါဘူးဒါပေမဲ့တခုရှိတာပေါ့သူကတော့ကျွန်တော်ကိုဒီလိုမျိုးဝါရဖြန့်လိုက်တယ်ဆိုရင်ဟိုကျွန်တော်တို့ကရင်တိုင်းရင်းသားတွေကလည်းဘယ်လိုပြောမလဲဆိုတော့ဗမာလူမျိုးကြီးဝါရကအရန်အုပ်ဆိုးထားတဲ့အခါအရန်ဖိနှိမ်ထားတဲ့အခါနှိတ်ကွထားတဲ့အခါကျတော့ဗမာလူမျိုးကိုကရင်လူမျိုးတွေမုန်းတာမှတ်မှားတယ်။ဒါပေမဲ့ကျွန်တော်ကပြောရမယ်ဆိုရင်ကျွန်တော်ကရင်တော်ထဲမှာကြီးလာတာပါ။ကျွန်တော်ကရင်တွေရဲ့ခံစားမှုကျွန်တော်အကုန်လုံးနားလည်ပါတယ်။နောက်ကရင်တွေရဲ့တွေ့ကြုံမှုကရင်တွေဒုက္ခခံရသလိုကျွန်တော်လည်းခံလာခဲ့တာပါ။နော်မြန်မာစစ်တပ်ကနေပြီးတော့ဒီလိုကျွန်တော်တို့မြန်မာလူမျိုးကြီးဝါရကနေပြီးတော့နှိတ်ကွနေတယ်ဆိုတာလဲကျွန်တော်ကဘာကသိပါလဲကျွန်တော်တယောက်တည်းလည်းမဟုတ်ပါဘူးကရင်လူမျိုးတင်သိတာမဟုတ်ပါဘူးเนาะဒါပေမဲ့ကျွန်တော်ဆိုလိုချင်တာကအခုရှိတာကကျွန်တော်တို့လူဆိုးလူကောင်းခွဲခြားတတ်ဖို့လိုတယ်လို့ပဲကျွန်တော်ပြောချင်တာเนาะဘာလို့လဲဆိုတော့ကိုယ်နဲ့ပေါင်းဖော်နေတဲ့လူတယောက်ကိုစိတ်ဝင်ကွဲစေတဲ့ဇကားလုံးဝမသုံးသင့်ပါဘူးသဘောထားကွဲလွဲစေတဲ့အနေနဲ့ဇကားကိုမပြောအပ်ပါဘူးပြောတဲ့အခါမှာဘယ်နေရာဒီမှာပြောကြလဲဆိုတော့ဒီပုံကိုယ်တွေကအများအပြားကျွန်တော်တွေ့ရတာသူတို့နဲ့ကျွန်တော်တွေကလည်းဘယ်ချိန်မှာတွေ့လဲဆိုတော့ဖခင်ကြောင့်တက်တဲ့အချိန်လောက်ပဲတွေ့တယ်အကျန်တဲ့အချိန်တွေမှာမတွေ့ဘူးမတွေ့တဲ့အခါသူတို့ကဖခင်ကြောင့်နဲ့မှာအခွင့်ကောင်းယူပြီးတော့ယူဦးကတော့ဗမာလူမျိုးกว่าဗမာกว่าသူတို့ကအကင်းလို့ပြောတယ်ဒါပေမဲ့သူတို့ပြောတာဟိုကျွန်တော်ကတော့အကင်းစကားရည်ကြိုသောက်တာကိုနားလည်တာပေါ့အကင်းစကားဆိုရင်သူတို့ဒီ Pastor Ogor ဆိုရင်တော့ကရင်စကားကျွန်တော်သိတာသိသလားဆိုရင်တော့ဟိုစကောကရင်ဘာသာစကားတစ်မျိုးလောက်ပဲတတ်မှာပါကျွန်တော်ကကရင်ဘာသာစကားမှာမုတ်ထိတ်လည်းပြောနိုင်တယ်ဖားထိတ်လည်းပြောနိုင်တယ်ပြီးတော့စကောကရင်လည်းပြောနိုင်တယ်အနောက်ပိုးကရင်လည်းပြောနိုင်တယ်အရှေ့ပိုးကရင်လည်းပြောနိုင်တယ်ဘွဲကရင်လည်းကျွန်တော်ပြောနိုင်တယ်ဒါပေမဲ့ကျွန်တော်ကဘာလို့လဲဆိုတော့ကျွန်တော်တတ်တဲ့ဘာသာစကားကိုလူများနားမလည်ရင်ကျွန်တော်ဘယ်တော့မှမပြောဘူးကျွန်တော်ဘွဲကရင်လို့ပြောတတ်တယ်ဒါပေမဲ့ကျွန်တော်အဲ့ဒီသဘောကရင်နေကြားထဲမှာကျွန်တော်ဘယ်တော့မှဘွဲကရင်စကားမပြောဘူးအဲ့ဒီဖတ်ထည့်တွေပေါ့နော်သဘောကရင်နေကြားထဲမှာကျွန်တော်မုတ်ထိတ်လို့တခါမှမပြောဘူးတခွန်းမှမပြောဘူးပြောတတ်တယ်လည်းသူတို့လည်းမသိဘူးပြောတတ်ဖို့လည်းသူတို့မသိဘူးအေးကျွန်တော်တို့အချင်းချင်းတွေ့ရင်ကျွန်တော်ပြောတယ်အဲ့ဒါပြောကျွန်တော်နဲ့ဟိုဘွဲကရင်ပေါ့နော်ဘွဲကရင်တယောက်နဲ့ကျွန်တော်နဲ့လမ်းမှာတွေ့တော့ရေခဲသုတ်ဆိုင်ရင်မှာတွေ့တယ်တွေ့တဲ့အခါမှာကျွန်တော်တို့ကကျွန်တော်နဲ့သူနဲ့ကတော့ဘွဲကင်းလို့ပြောတယ်။ဟိုသကောကင်းမလေးတယောက်ကတော့ဘေးကနေရကြည့်ပြီးတော့နင်းတို့တယောက်ကဘာစကားပြောတာလဲတဲ့။ငါတို့ကဟွာလို့ပြောတာလို့
ငါတို့ဘာသာစကားနဲ့ငါတို့ပြောတာလို့နင့်ငါတို့ပြောနေတာမဟုတ်ဘူးလို့ကျွန်တော်သူ့ကိုပြောတယ်နင့်ငါတို့ပြောနေတာမဟုတ်ဘူးငါတို့အချင်းချင်းငါတို့ပြောတာလို့အဲ့တော့သူကပြောတယ်နင်တို့ဘာသာစကားကြီးကတမျိုးကြီးပဲတဲ့ဘယ်လိုကြီးလဲတဲ့နင်တို့ကရင်မဟုတ်ရလားဘာလို့လဲဆိုတော့ကျွန်တော်တို့ကလည်းဟိုဘယ်လိုပြောမလဲကျွန်တော်လူပေါင်းစံနေဗျဟိုဘာလို့လဲဆိုတော့ကျွန်တော်အခုလူစိတ်ရိုင်းနေအယမ်းဝင်တာကဘာလို့လဲဆိုတော့အိုးလူအမြင့်ချင်းမြောင်းတဲ့သူတွေနဲ့ဆက်ဆံရတဲ့ခါမှာကျွန်တော်ကစိတ်ရိုင်းဝင်လာတယ်။ဘာလို့လဲဆိုတော့ကျွန်တော်ကမကြိုက်တာပါ။ဘာလဲဘယ်ကိုမကြိုက်လဲဆိုတော့ဒီလိုမျိုးအမြင့်ချင်းမြောင်းတဲ့ဝါဒကိုကျွန်တော်မကြိုက်ဘူး။ပြီးတော့ကျွန်တော်ရဲ့မိဘတွေကယနေ့ထီအောင်လူမျိုးရေးစကားဆိုတော့တစ်ခါမှပြောတာမကြားဘူးဘူး။ကျွန်တော်လည်းမစင်ပေးဘူး။ကျွန်တော်လည်းအဲ့ဒီလူမျိုးရေးဝါဒကိုကျွန်တော်မှမရှိဘူး။နော်ကျွန်တော်ကလူမျိုးရေးဆိုတာလုံးဝကျွန်တော်ရဲ့နှလုံးသားထဲမှာမရှိဘူး။လူမျိုးရေးဆိုတာကျွန်တော်မိဘတွေကဒီနေ့ထီအောင်ခရစ်ယာန်ဘာသာမဟုတ်ဘူးဗုဒ္ဓဘာသာ။ဒါပေမဲ့ကျွန်တော်ရဲ့မိဘတွေကလည်းလူမျိုးရေးဝါဒကျွန်တော်ကိုမပြောဘူး။လူမျိုးရေးဆိုတာကျွန်တော်တို့မိဘတွေမှာမသွားမေးကြည့်။သူတို့နားမလဲဘူးလူမျိုးရေးဆိုတာဘာကိုပြောတာလဲဘာကိုလဲမသိဘူး။သူတို့သိတာလူပဲ။ပခုံးတစ်ဖက်ချားမှာခေါင်းပေါက်လာတဲ့သူကိုလူပဲသူတို့မြင်တယ်။ကျွန်တော်မိဘတွေကလည်းတစ်ခါမှလူမျိုးရေးမပြောဘူး။ကျွန်တော်လည်းလူမျိုးရေးမပြောဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်လက်ကရင်တော်လန်ရေးထဲမှာ22နှစ်လုံးလုံးလက်လက်ကင်ပြီးတော့မြန်မာစစ်စိုးရကိုတော်လန်လာတဲ့သဘုံတယောက်ပါပဲအဲ့တော့ကျွန်တော်ဆိုလိုချင်တာကအခုကျွန်တော်ကိုဗမာလို့ခေါ်နေတဲ့ကောင်တွေကပြောတာပဲကရင်လို့တော့ပြောတာကရင်တော်လန်ရေးထဲမှာရောဟို24နှစ်အချိန်ပြည့်ပြီးတော့လှုပ်လှုပ်ဖူးသလားကျွန်တော်ပြောချင်တာနော်ကျွန်တော်ဆိုရင်ကရင်တော်လန်ရေးထဲမှာကျွန်တော်အချိန်ပြည့်အမြဲတမ်းလှုပ်လှုပ်ဖူးတယ်ဘာလို့လဲဆိုတော့ကျွန်တော်တော်လိုင်းရေးထဲမှာရောက်လာဖို့ဆိုတဲ့ကကျွန်တော်နားလည်ဖို့ဆိုတဲ့ကအလုတ်ရဲ့သဘောကိုနားလည်ဖို့ဆိုတဲ့ကကျွန်တော်က24နာရီအလုတ်လုပ်ရတယ်ကျွန်တော်ဆက်သွေးရေးမှာလှုပ်တဲ့အချိန်မှာလည်း24နာရီဆက်သွေးရေးမှာထိုင်နေအလုတ်လုပ်တယ်ကျွန်တော်ကတစ်ချိန်မှာဂိတ်တွေမှာတာဝန်ကြလို့တာဝန်ယူတဲ့အချိန်မှာလည်းကျွန်တော်လှုပ်တယ်ကျွန်တော်ရဲ့တာဝန်ကိုကျွန်တော်အချိန်ပြည့်ယူရတယ်ကြီးရင်တော်လိုင်းရေးထဲမှာစစ်တိုက်သွားတယ်တခါတည်းနေရောညရောမအိပ်ရဘူးကျွန်တော်ကရင်တော်လန်ရေးထဲမှာကျွန်တော်နေလာခဲ့တာပဲကျွန်တော်တို့အသိတာပေါ့မြန်မာစစ်စိုးရဟာမကောင်းဘူးဆိုတာကကရင်လူမျိုးတိုင်းရင်းသားတွေအပေါ်မှာမဟုတ်ဘူးကျွန်တော်ပြောချင်တာကသူတို့မြန်မာလူမျိုးအချင်းချင်းတောင်မှနိုင်ရစားပေါ့နော်ပြောမယ်ဆိုရင်နိုင်ရစားပေါ့သူတို့ကနိုင်တဲ့သူကိုနိုင်သလိုနိုင်ကျင်နေအာတခါတည်းထူးကျင်ထူးတယ်ထားကျင်ထောင်းကျင်ထောင်းတယ်သတ်ကျင်သတ်တယ်ဒါဗမာလူမျိုးတွေရဲ့ဟိုရင်းပေါ့နော်အနေမူလို့လည်းပြောရမှာပေါ့ဒါပေမဲ့တခုရှိတာကကျွန်တော်ဆိုလိုချင်တာက Pastor Ogo တို့ဒီ70 event တဲမှာရှိနေတဲ့တရားဟောဆရာတွေပေါ့နော်ဖျားကြောင်းထဲမှာကျွန်တော်အနေနဲ့ဆိုလိုချင်တာကတော့လူမျိုးရေးဝါဒလုံးဝမပြောသင့်ဘူးလူမျိုးရေးစကားလုံးဝမပြောသင့်ဘူးလူမျိုးရေးခွဲခြားတဲ့စကားမပြောအပ်ဘူးလို့ကျွန်တော်မြင်တာဘာလို့လဲဆိုတော့ဘာသာတရားကိုကျွန်တော်တို့လက်ခံယုံကြည်တယ်ဆိုတာကလူမျိုးရေးအကြောင်းပြောဖို့မဟုတ်ဘူးကျွန်တော်တို့ပြောဖို့ရဘာသာရေးကိုယုံကြည်တာကကျွန်တော်တို့ယခုလက်ရှိဘဝအတွက်မဟုတ်ဘူးနောင်တမလွန်ဘဝပြစ်ဆုံးပံဘဝအတွက်ပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကပြောနေတာဖြစ်တယ်။ဘာလို့လဲဆိုတော့လောကီအရာနဲ့လောကုတ်တရားအရာเนาะအဲ့တော့လောကီအရာကိုပြောနေမယ်ဆိုရင်ကျွန်တော်တို့ကလူချင်းနဲ့ပန်းတိုင်ကိုရောက်မှာမဟုတ်ဘူး။เนาะအဲ့တော့ကျွန်တော်တို့ဘာသာတရားမှာဒီကျွန်တော်တို့ခရစ်ယာန်ဘာသာမှာတော့မရှိဘူးပေါ့နော်လောကီအရာနဲ့အဲဝိညာဉ်ရေးအရာလို့ပဲပြောတယ်ဒါပေမဲ့ကျွန်တော်တို့ဗုဒ္ဓဘာသာလို့ပြောမယ်ဆိုရင်ကျွန်တော်ကငယ်စဉ်ကဗုဒ္ဓဘာသာလေဗုဒ္ဓဘာသာဆိုတော့လောကီအရာနဲ့လောကုတ်တရားအရာလောကုတ်တရားဆိုတာနောင်တမလွန်ဘဝပြစ္ဆုတ်ပံဘဝအတွက်နော်လို့ဆိုလိုချင်တာဖြစ်တယ်အဲ့ကျတော့ကျွန်တော်တို့လောကုတ်တရားအတွက်လှုပ်လှုပ်နေတာနော်ဘာသာရေးယူကိုယုံကြည်တယ်ဆိုတာယခုလက်ရှိဘဝအတွက်မဟုတ်ဘူးနောက်တမလွန်ဘဝအတွက်နောက်တမလွန်ဘဝကိုကျွန်တော်တို့ကကောင်းရာအမွန်ရာရောက်ဖို့ကျွန်တော်တို့လုပ်နေတာဖြစ်တယ်အဲ့တော့ဘာသာရေးထဲမှာလူမျိုးရေးဝါဒတွေလူမျိုးရေးစွဲဂိုင်းကနာစွဲဝါဒစွဲတွေရှိနေရင်ကျွန်တော်တို့ကဘာသာရေးထဲမှာရှုပ်ထွေးလာတယ်ရှုပ်ထွေးလာခြင်းရတဲ့အကြောင်းရင်းမှာပြန်ပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုရင်ကဘာဦးကျန်ခန်းကြီး7ကနေပြီးတော့အငယ်အခန်းငယ်7ကနေပြီးတော့အခန်းငယ်8ချီအောင်ဖတ်လိုက်မယ်ဆိုရင်လူမျိုးရေးရှုပ်ထွေးလာတာဘာကြောင့်လဲ
ဖျားကိုစမ်းကျင်နဲ့တော့ကြောင့်လူမျိုးရေးဘာသာစကားတွေရှုပ်ထွေးလာတာကိုကျွန်တော်တို့တွေ့ရတယ်။ဒီတော့ကြောင့်ကျွန်တော်အနေနဲ့ကဖျားကြောင့်လည်းမကိုတိုက်လို့အေးဟိုတင်းပေါ့နော်။ဟိုတခြားသောလူတွေကအေးကရင်စကားနားမလည်ဘူးဆိုရင်ကိုကဘာသာပြန်ပြီးလဲဆိုရှင်တိုးတိုးတိတ်တိတ်ဘေးနားမှာသူများအတွက်အနောက်ရှက်မဖြစ်အောင်ဘာသာပြန်ပြီးလို့ရတယ်။ဟုတ်ပြီလား။အဲ့တော့ကျွန်တော်ဆိုလိုချင်တာကဟိုဘာသာရေးထဲမှာကျွန်တော်တို့ကဟိုလူမျိုးရေးစကားပြောတာလုံးဝကျွန်တော်လက်မခံခြင်းဘူး။ဒါပေမဲ့တစ်ခုရှိတာကသူတို့နဲ့ပေါင်းသင်းနေမှကျွန်တော်ဘာသာတစ်ခုကိုယုံကြည်ရမှာတော့မဟုတ်ဘူး။ယုံကြည်လို့ရမှာမဟုတ်ဘူး။ဒါပေမဲ့ယုံကြည်ခြင်းဆိုတာပါစတာအော်ကလည်းကျွန်တော်ကိုလှုပ်ပေးလို့မရအောင်။ပါစတာလက်ထုလည်းလှုပ်ပေးလို့မရအောင်။ဆရာသောင်းရွှေလည်းလှုပ်မပေးလို့မရအောင်။ဖော်ဖလာလည်းလှုပ်ပေးလို့မရအောင်။ကျွန်တော်ကိုယ်တိုင်ဘာသာရေးရဲ့ယုံကြည်ခြင်းကိုကျွန်တော်ကိုယ်တိုင်လက်ခံယုံကြည်မှသာလင်ရမှာအဲ့တော့ Pastor Ogor ကနော်လူမျိုးရေးဝါဒသူ့မှာအစွဲရှိတယ်အစွဲရှိတဲ့ခါကျွန်တော်ကဗမာလို့ပြောတဲ့ခါမှာဟဲ့ကောင်မင်းကဗမာဟဲ့ကောင်မင်းကဗမာနဲ့မကြမကြပြောတဲ့သူ့ပါဇက်ကဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘာသာရေးယုံကြည်မှုထဲမှာဒီလိုစကားတွေပြောလာပြီးဆိုရင်ကျွန်တော်တို့ဟာအမှန်တကယ်တော့ယုံကြည်ခြင်းဟာဘာသာရေးဟာရှုပ်ထွေးလာတယ်တယောက်နဲ့တယောက်စိတ်ဝင်သဘောထားအစိတ်ဝင်ကွဲသွားတယ်တယောက်နဲ့တယောက်ယုံကြည်မှုတွေကင်းမဲ့သွားတယ်ဘာကြောင့်လဲဆိုတော့အချစ်ချင်းမြတ်တာမရှိလို့ပဲเนาะကျွန်တော်တို့ဟိုမှာဖတ်ကြည့်မယ်ဆိုရင်ရှင်ယောဟန်အခန်းကြီး၄အငယ်ဟွာလောက်ကနေပြီးတော့29:30လောက်ကနေစဖတ်နော်ဖတ်မယ်ဆိုရင်ချစ်ချင်းမြတ်တာသည်ဖျားသခင်ထံမှရတယ်အဲ့တော့တင်တော်တို့လည်းတယောက်နဲ့တယောက်ချစ်ကြမယ်တယောက်နဲ့တယောက်ချစ်ချင်းမြတ်တာရှိမယ်ဆိုရင်တဲ့တယောက်နဲ့တယောက်ချစ်ချင်းမြတ်တာအာသံဝီကစိုးရိမ်ပူပန်မှုတွေဟာတဲ့သူ့အလိုလိုထွက်ပြေးသွားလိမ့်မယ်တဲ့အဲ့တော့ကျွန်တော်တို့ကချစ်ချင်းမြတ်တာမရှိတဲ့အတွက်ကြောင့်ဖျားချောင်းထဲမှာလူမျိုးရေးဆွဲဝါဒဆွဲတွေပြောနေတာဖြစ်တယ်။ဒါကိုကျွန်တော်တို့ကနားမလည်ပဲနဲ့တချို့ကအာဒီဆရာပြောတာမှန်တယ်။ဘာလို့လဲဆိုတော့လောကကြီးထဲမှာကြီးလိုက်မယ်ဆိုရင်လူတွေဟာဘာနဲ့တူအလားတရန်တူလဲဆိုတော့နော်။ဟိုရင်းပေါ့လောကရဲ့အရာတွေကိုပြောပြီးနိုင်တဲ့သူကိုလူကြိုက်များတယ်။ကျွန်တော်ကကြတော့တမျိုးကျွန်တော်ကဘာသာရေးတချိန်ကကျွန်တော်လက်နဲ့ကင်နဲ့တော်လန်ရေးလုပ်တယ်မှန်တယ်ကျွန်တော်စစ်သားလုပ်တယ်မြန်မာအစ်စိုးရကိုအနာရှင်ကိုတော်လန်တယ်နဲ့သဘုံတယောက်ပဲအဲ့တော့ကျွန်တော်ကတချိန်တုန်းကတော့လော့ဂီအရာကိုလုပ်တယ်နောက်ပိုင်းကျွန်တော်ကဘာသာရေးထဲမှာရောက်လာနောက်ပိုင်းဘာသာတရားကိုကျွန်တော်လိလာတဲ့အခါမှာဘာသာတရားကတော့ဘာပြောလဲဆိုတော့စစ်မတိုက်ရဘူးစစ်တိုက်တာဖះကိုစမ်းကျင်တယ်ဖះရဲ့ရန်သူဆိုပြီးတော့ကျွန်တော်ကျန်စာမှာဒီတိုင်းပြောထားတဲ့အတွက်ကြောင့်ကျွန်တော်လုံးဝစစ်တိုက်ခြင်းအလုပ်ကိုကျွန်တော်မလုပ်ဘူး။ဒါကြောင့်ကျွန်တော်တို့ချစ်ချင်းမြတ်တာရှိမယ်ဆိုရင်တယောက်နဲ့တယောက်ချစ်ချင်းမြတ်တာသူ့ကိုလည်းကိုချစ်တယ်ကိုကိုလည်းသူချစ်တယ်ဆိုရင်တယောက်နဲ့တယောက်နော်သံဝီကစိတ်ကြောက်လန့်တဲ့စိတ်မရှိတော့ပါဘူး။ဘာလို့လဲဆိုတော့ Pastor Ogor အမင်းကဘယော်ပဲအမင်းကဘယော်ပဲအမြဲတမ်းပြောတဲ့ခါမှာကျွန်တော်ပြောချင်တာဘာလို့လဲဆိုတော့သူဟာကျွန်တော်ကိုဘာကြောင့်ဒီလိုခေါ်နေတာလဲသူရဲ့နှလုံးသားထဲမှာချစ်ချင်းမြတ်တာမရှိလို့ပါတကယ်လို့သူ့မှာချစ်ချင်းမြတ်တာရှိမယ်ဆိုရင်သူနားလည်မယ်ဆိုရင်အော်သူလည်းဖျားဖန်ဆင်းထားတာငါလည်းဖျားဖန်ဆင်းထားတာကျမ်းစာထဲမှာပြောထားတယ်လူမျိုးတကာတို့ဤအမိအာရန်ဒီမိမိမယားကိုအင်းဝအမိဟုမဲ့လေဤလူမျိုးတကာတို့ဤအမိပေသည်လို့ကျမ်းစာမှာပြောထားပါတယ်အဲ့တော့ဒါကြောင့်ကျွန်တော်ဟာဖတ်စတော်အော့ကောနဲ့ကျွန်တော်ပြန်ကြည့်မယ်ဆိုရင်ညီအကိုပါသူ့အနေနဲ့ကဘလို့ပဲခွဲခြားခွဲခြားအာသူ့ဆရာအော့ကော့ရဲ့အဖေကအဖူစမိုင်းပါကျွန်တော်ရဲ့အဖေကထွန်းရောင်ပါအဲ့တော့ထွန်းရောင်နဲ့နော်ထွန်းရောင်နဲ့စမိုင်းနဲ့အမေကလည်းမတူဘူးအဖေကလည်းမတူဘူးဘလို့လို့ပြောညီကိုဖြစ်မှလဲဒါကတော့လောကအရာနဲ့လောကအမြင်နဲ့ကြည့်မယ်ဆိုရင်လုံးဝပါမဖြစ်နိုင်ပါဘူးသွေးသားမတော်စားပါဘူးဒါပေမဲ့ဝိညာဉ်ရေးရာမှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့လူသားတွေဟာဘယ်ကဆင်းလာလဲအာရန်နဲ့အင်းဝကနေဆင်းလာတဲ့အတွက်ကြောင့်ကျွန်တော်ကတော့က
ကျွန်တော်ရဲ့အတွက်ဝိညာဉ်ရေးရာမှာညီကိုတွေပါသူ့အနေနဲ့ကကျွန်တော်ကိုဗမာလိုပဲခေါ်ခေါ်အာကလာကြီးလိုပဲခေါ်ခေါ်အာသေးချင်းစိုးလိုပဲခေါ်ခေါ်ဘလို့ပဲခေါ်ခေါ်ပါဒါပေမဲ့ကျွန်တော်နားလေတာကဟိုသူတို့ဘလောက်ကြီးပဲခွဲခြားခွဲခြားသူတို့ကျွန်တော်ကိုဘလောက်ကြီးပဲပြောနေပြောနေကျွန်တော်နားလေတာကဝိညာဉ်ရေးရာမှာညီကိုတွေပါเนาะညီမောင်နှမတွေပါအဲ့တော့ကျွန်တော်အနေနဲ့ကတော့အားလုံးကိုခရစ်တော်၌ညီကိုမောင်နှမလိုပဲမြင်ပါတယ်နော်ဘာသာရေးအရာကြည့်မယ်စူတောင်ကကြည့်မယ်ဆိုရင်ကျွန်တော်တို့ညီကိုမောင်နှမတွေပါ login အရာနဲ့အားနေကြည့်မယ်ဆိုရင်တော့ငါသစီနဲ့ e ပါဘာမှမဆိုင်ပါဘူးနော်အဲ့တော့ကျွန်တော်က login အရာနဲ့မမြင်ပါဘူး login ကျွန်တော်က login ရ login ရဲ့အတွေးကိုလည်းကျွန်တော်မတွေးပါဘူးကျွန်တော်ရဲ့ login ရဲ့အမြင်ကိုလည်းကျွန်တော်မှမရှိပါဘူးကျွန်တော် login ရေးထဲမှာကျွန်တော်အကြာကြီးလည်းအသိမနေရပါဘူးအခုကျွန်တော်ရဲ့အသက်50နဲ့50တတီပြည့်ပါ50ပြည့်နဲ့3လဆွန်းလာပါပြီနောက်ထပ်ကျွန်တော်အလွန်ဆုံးနေရမှာအနှစ်30ပေါ့နော်ကျွန်တော်ကကျွန်တော်ယုံကြည်ထားတာတော့အသက်80ကြီးလောက်နေရမယ်လို့ကျွန်တော်ယုံကြည်ထားတယ်ဒါပေမဲ့ကျွန်တော်နောက်ထပ်အနှစ်30ကျော်30ပေါ့နော်နောက်ထပ်30နဲ့တစ်နှစ်လောက်နေရသည်ထားအောင်တော့နော်ကျွန်တော်ကဘာဝဆန်းကျင်လဲကျွန်တော်ကတော့လောကအရာတွေကိုဆန်းကျင်ပါတယ်လောကအရာတွေထဲမှာကျွန်တော်တို့ဘာသာရေးထဲမှာလုံးဝမဝင်လာပါနဲ့ကျွန်တော်မကြိုက်ပါဘူးအခုကကျွန်တော်ကိုဝန်းစားကိုရှာနေလို့ကျွန်တော်စံစာလည်းမရေးဖြစ်ဟိုစံစာတွေလည်းမရေးနိုင်တာပါဘာလို့လဲဆိုတော့ကျွန်တော်ဒီနှစ်ချိန်မှာမစီသေးလို့ပေါ့နော်ကျွန်တော်10နှစ်လောက်နောက်ထပ်ကျွန်တော်ပင်စင်ယူတဲ့ချိန်မှာနေမဲဆိုရင်တော့လူမျိုးရေးဝါဒဖះเจ้าနေတဲ့မှာမရှိဖို့ရာကျွန်တော်ဘာသာပေါင်းစုံနဲ့ကျွန်တော်ဘာသာအစာရေးဖို့အစီအစဉ်ရှိပါတယ်ကျွန်တော်စီမှာအကုန်လုံးအစဉ်သိရှိတယ်ဒါပေမဲ့ကျွန်တော်အလုတ်တစ်ဖက်နဲ့မရေးအားတာပဲဖြစ်ပါလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့အမြင်မှာလူမျိုးရေးဝါဒကျွန်တော်မှာမရှိဘူးဘာသာရေးအမြင်တစ်ခုပဲရှိတယ်ဘာလို့လဲဆိုတော့လူမျိုးရေးဆိုတာကျွန်တော်ရဲ့နှလုံးသားထဲမှာမရှိဘူးအာသူကတော့ဘာလူမျိုးမို့ညာလူမျိုးမို့ကျွန်တော်မှာအဲ့ဒီယူဝါဒမရှိဘူးပြီးတော့တစ်ခုရှိတာကကျွန်တော်ကဘာလဲဆိုတော့ကျွန်တော်လိုချင်တာကဘာသာတရားထဲမှာလူမျိုးမတူတာတူတာအဓိကမထားအရေးမကြီးပါဘူးအဓိကယုံကြည်ခြင်းတူညီဖို့အရေးကြီးပါတယ်အဲတခြားသောယုံကြည်မှုတွေနဲ့ကျွန်တော်ရဲ့ဘာသာကျွန်တော်ရဲ့ယုံကြည်ခြင်းထဲမှာတော့လုံးဝကျွန်တော်လက်မခံပါဘူးဘာလို့လဲဆိုတော့ဘာသာတရားတော့တူတယ်ယုံကိုတော့ဟိုသူလည်းကောင်းတာလုပ်တာကိုယ်လည်းကောင်းတာလုပ်တာပဲဒါပေမဲ့ဘာသာတရားမတူညီတာတော့လုံးဝလက်မခံပါလက်မခံပါဘူးဘာလို့လဲဆိုတော့ကျွန်တော်တော့နားလည်ထားတာကဘာပေါ်မှာဘာသာတရားအားလုံးထဲမှာအမှန်ဆုံးအစ်မှန်ဆုံးမှန်ကန်ဆုံးကသတ္တမနှင့်ဥပုပ်နှင့်အစင်းတော်ပါပဲဒါပေမဲ့သတ္တမနှင့်အစင်းတော်ထဲမှာကျွန်တော်တွေ့ရတာကဒီလိုမျိုးပုပ်လူမျိုးဆွဲတဲ့ဝါဒတွေကိုကျွန်တော်တို့ဖယ်ဖျောက်ဖို့လိုပါတယ်ဒါမှမဟုတ်အဲ့လိုမဖယ်ဖြောင်းနိုင်ဘူးပပြောက်အောင်မလုံနိုင်ဘူးဆိုရင်ကျွန်တော်တို့ရဲ့ခရစ်ယာန်ဘာသာတရားဟာကြာလာလေဟိုပြိုကွဲသွားပါလိမ့်မယ်အဲ့အကြောင်းအရာတွေကိုမနေ့ဖန်ကျွန်တော်အလုံးနားတယ်ဒီနေ့တော့အလုံးရှိသေးတဲ့အတွက်ကြောင့်ကျွန်တော်မရေးဟိုမပြောအားဘူးပေါ့နော်ကျွန်တော်လည်းဝမ်းစာတစ်ဖက်နဲ့ကျွန်တော်ဝမ်းရည်အတွက်လှုပ်လှုပ်နေတယ်ဝမ်းရည်အတွက်လည်းလှုပ်လှုပ်ရတယ်နေဖို့ထိုင်ဖို့လည်းအလုံးလှုပ်ရတယ်အဲ့တော့ကျွန်တော်ကအလုံးတစ်ဖက်နဲ့โอ้พยายามหมดแล้วตัดနိုင်တဲ့ဘက်ကစောင်းနေဒါပေမဲ့ကျွန်တော်ဆိုလိုချင်တာညီအလုံးကကျွန်တော်တို့ကဖရားရဲ့သာသမီတွေပါဗမာပဲဖြစ်ဖြစ်ကလာပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ချင်းပဲဖြစ်ဖြစ်မွန်ပဲဖြစ်ဖြစ်ရှမ်းပဲဖြစ်ဖြစ်အလုံးကကျွန်တော်တို့ကအာရန်နဲ့အင်းဝအဲကနေပြီးဆင်းသက်လာတဲ့လူမျိုးຫນွေတွေပါအဲ့တော့သူတို့ကသူရည်မြင်ချပြီးတော့လူမျိုးရေဟိုဘာသာစကားကွဲလွဲသွားတာတို့ဒါတွေကကျွန်တော်အတွက်တော့ဘာမှအဆမ်းမဟုတ်ပါဘူးဟိုဘလို့ဘာသာစကားကွဲလွဲသွားတာကျွန်တော်တို့အတွက်ဘာမှအဆမ်းမဟုတ်ပါဘူးအဓိကကျွန်တော်တို့ဖျားသခင်ရဲ့ယုံကြည်မှုအထက်မှာအလုံးကစိတ်တလုံးတဝရဲတညီတညွတ်သေးရှိဖို့အဓိကအရေးကြီးပါတယ်ဒါမှသာလျှင်ကျွန်တော်တို့ယုံကြည်ခြင်းဟာကိုယ့်အသူအစိတ်အေးချမ်းချမ်းနဲ့ယုံကြည်ကိုးကွယ်နိုင်မှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခရစ်ယာန်ဘာသာတရားရဲ့ယုံကြည်ခြင်းမှာလူမျိုးရေးဝါဒစွဲရှိနေမယ်ဆိုရင်ကျွန်တော်တို့ရဲ့ဘာသာတရားထဲမှာဒါအနောက်ရှက်ဟန်ဒါတစ်ခုဖြစ်ပါတယ်။ဒါဇာတန်ရဲ့လှုပ်ရက်တွေပဲဖြစ်ပါတယ်။မဖြစ်လို့လဲဆိုတော့ကျွန်တော်စိတ်သဘောထားကွဲလွဲစေတဲ့အရာသည်ဇာတန်ရဲ့လှုပ်ရက်ပါ။နော်။ကျွန်တော်ဟာဘယ်တော့မှလူမျိုးရေးဝါဒမရှိဘူး။ဘယ်လူမျိုးမစို့
အာအာရနဲ့အင်းဝကနေစဉ်းသက်လာတဲ့လူမျိုးဆိုတာပဲကျွန်တော်မြင်ပါတယ်။အဲ့တော့ကျွန်တော်မှညီအကိုကိုနိုင်ဖို့ရလဲကျွန်တော်ကြံစီမရှိဘူး။ဘသူကိုမှသတ်ဖို့ဖြတ်ဖို့ကျွန်တော်မှမရှိဘူး။အဲ့တော့ကျွန်တော်ဟာဘာဖြစ်လို့လဲ။ဖျားကိုယုံကြည်လို့ပါ။တချိန်တစ်ခါကကျွန်တော်ဟာခရစ်ယာန်ဘာသာမဟုတ်ပါဘူး။ဗုဒ္ဓဘာသာပါ။ဗုဒ္ဓဘာသာကနေပြီးမှခရစ်ယာန်ဘာသာတရားအကြောင်းကိုသိရှိနားလည်ခဲ့တဲ့သူပါ။အဲ့တော့ခရစ်ယာန်ဘာသာတရားဟောဆရာတွေကျွန်တော်ထက်ကနေဆရာကြီးတွေကလူမျိုးရေးစကားပြောတဲ့ခါမှာကျွန်တော်အနေနဲ့ဒီလိုမျိုးပြန်ပြီးတော့မပြောသင့်မပြောအပ်ပါဘူးဒါပေမဲ့ပြောထိုက်တဲ့အချိန်ခါရောက်တဲ့အတွက်ကြောင့်ကျွန်တော်ပြောနေတာဖြစ်ပါတယ်အဲ့တော့တချို့သောသူတွေအတွက်လည်းကျွန်တော်ဒီလိုပြောလို့ကျွန်တော်ကိုမုန်းတဲ့သူတွေလည်းရှိပါလိမ့်မယ်အဲ့တော့စဉ်းစားဖို့လိုပါတယ်ကျွန်တော်လည်းအချိန်မရှိတော့ဘူးဒီလောက်နဲ့ပဲကျွန်တော်ညီကုန်းချုပ်ချင်ပါတယ်ကျေးဇူးတင်ပါတယ်